ကျွန်တော်တို့အဖို့ဘွားရတယ်ဒီသူဝါသနာပါတဲ့အတိုက်ညာပေါ့ဒီထိလုံကနေပတ်သက်လို့ရိဆက်ရအောင်သူတင်တင်ခဲ့တယ်တင်ခဲ့တော့ဒီပညာတက်မြောက်တဲ့အခါကျရင်လည်းသူလက်ဆင့်ကကျွန်တော်တို့တွေလည်းပညာကိုဆက်ပြီးတင်ပေးတယ်အခုကျွန်တော်တို့လက်ထက်ကျတော့တခုတစ်နှစ်နဲ့တစ်နှစ်တစ်နှစ်နဲ့တစ်နှစ်ဆန်းသက်လာတဲ့အခါကျတော့အခုနိုင်ငံခြားအထိကျွန်တော်တို့ကထိုးဟောက်ပြီးတော့ export လုပ်ငန်းတွေကိုအကုန်လုပ်ကြတယ်အခုလက်ရှိဒါလုပ်နေတာဆိုလို့ရှိရင်ဒါနိုင်ငံခြားဥစ္စာဂျာမနီဟမ်ဘတ်ကိုတင်ရမယ်ဒီကျွန်တော်တို့ပသိမ်ထီးမြန်မာယူရထီးရတော့စင်ကဲစင်ကဲနဲ့ဒီလိုပဲလက်ဆင့်သွားနေတာပေါ့เนาะမိသားစုကြီးစင်ငယ်လိုက်လို့ပဲဥစ္စာနောက်ဆုံးတည်တဲ့လူကတည်သွားပြီနဲ့နောက်ကျန်တဲ့လူကတော့ဆက်လက်မျိုးဆက်သစ်တွေကတော့ပေါ်ထွက်နေတာပေါ့သူကမြန်မာလက်မှုပညာဆိုတော့လေသူကတော့နောက်ရွှေစင်မျိုးဆက်ကတော့အကုန်လုံးသွားနေမှာပဲလူငယ်တွေကတော့เนาะဒီကောင်ကတော့ကျွန်တော်တို့ပသိမ်မှာဆိုရင်လို့ရှိရင်တော့ဒီကောင်ကမြန်မာလက်မှုပညာပသိမ်နဲ့ပသိမ်ထီးဆိုတာကတော့ခွဲလို့မရတဲ့ဟာ哦အဲ့တော့ तू ကတော့လူမရှိပင်နဲ့ तू ကတည်းဒီထီးရဲ့ဘုံဘုတ်ကတော့ရှိနေမှာပါ